အားလုံးမင်္ဂလာပါဒီနေ့မှာတော့ GoPro နဲ့ရိုက်တဲ့ video တွေမှာသူ့မှာပါတဲ့ sensor တွေကိုအသုံးပြုပြီးတော့မှအခုလိုမျိုး speedometer သူ video ရိုက်တဲ့အချိန်မှာရှိတဲ့သွားခဲ့တဲ့လမ်းကြောင်းနဲ့ဒီ video footage ရိုက်တဲ့အချိန်မှာရှိတဲ့သူ့ရဲ့ video C level လို့ခေါ်တဲ့အမြင့်ပေတွေနဲ့နောက်တစ်ခါသူ့မှာပါတဲ့ G4 sensor တွေကိုအသုံးပြုပြီးတော့မှအဲ့ဒီ sensor တွေရိုက်တဲ့ video ရိုက်တဲ့အချိန်မှာရှိတဲ့ video footage မှာတစ်ခါတည်း real time GPS overlay ထည့်သွားတဲ့ tutorial လေးကိုပြောပြချင်ပါတယ် GoPro footage တွေမှာအခုလို GPS overlay ကို GoPro Hero 5နဲ့အထက်မှာစပြီးတော့မှထည့်သွင်းလို့ရပါတယ် GoPro မှာဒီလိုမျိုးလုပ်ဖို့အတွက်ဆိုရင် GoPro မှာပါတဲ့ GPS sensor ကိုဖွင့်ထားပြီးလို့လိုရတယ် setting ထဲမှာရှိတဲ့ GPS sensor ဖွင့်ပြီးဆိုတာနဲ့ GoPro ရဲ့ GPS sensor တွေကတော့ဒီအပေါ်ပိုင်းမှာရှိတဲ့မျက်နှာပြင်မှာရှိတဲ့အတွက်GPS sensor ဖွင့်ပြီးဆိုတာနဲ့ကိုဒီ video footage ကို GPS sensor ရဲ့ overlay data တွေပါသွားအောင်ဆိုရင်ချက်ချင်းမရိုက်သေးပဲနဲ့ခဏစောင့်ပြီးတော့မှGPS မှာရှိတဲ့ sensor လေးမှာ location icon လေးလင်းလာမှာပဲ video footage တွေကိုစပြီးတော့ record ပြုလုပ်ပေးရမှာဖြစ်ပါတယ်ဒီလိုပြုလုပ်ပြီးဆိုတာနဲ့အဲ့ဒီလိုရိုက်ထားတဲ့ video footage တွေကိုdesktop version GoPro Quick application ထဲမှာဖြစ်ဖြစ် iOS version GoPro Quick application ထဲမှာဖြစ်ဖြစ်ထည့်လိုက်ပြီးဆိုတာနဲ့ GPS overlay တွေကိုထည့်သွင်းပြလို့ရပြီဖြစ်ပါတယ်ဒီနေရာမှာထူးခြားချက်ကတော့Hero 8နဲ့အောက်ပိုင်း model တွေမှာတော့ iOS version မှာပဲအလုပ်လုပ်ပြီးတော့ desktop version GoPro Quick application မှာတော့ Hero 8ရဲ့ feature တွေကိုမှာ GPS overlay ကို detail မလုပ်တာမျိုးတွေ့ရပါတယ်အဲ့ဒီအတွက် Hero 8 version တွေကတော့ iOS version GoPro Quick ကနေပဲဒီ GPS overlay ကိုထည့်ပေးရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော် footage အနေနဲ့ထူးထူးဆန်းဆန်းဖြစ်အောင်ဆိုရင်ကိုစပိန်စီးတဲ့အချိန်မှာဆိုရင်လည်းအုတ်ထုပ်မှာတက်ပြီးတော့မှရိုက်ထားရဆိုရင်လည်းအခုလို footage ကိုရမှာဖြစ်ပါတယ်အဲ့ဒီလိုပဲကိုယ့်ရဲ့ကားရဲ့ခေါင်းမိုးပေါ်မှာ GoPro တက်ပြီးတော့မှကိုကားမောင်းတဲ့အချိန်မှာရိုက်တဲ့ footage တွေဆိုရင်လည်းကိုယ့်ရဲ့ကားသွားတဲ့လမ်းကြောင်းတွေကားရဲ့ speed တွေလက်ရှိကားရောက်ရှိနေတဲ့ C level တွေကိုတခါတည်းပြန်ပြီးတော့မှရိုက်ကူးပြီးတော့မှရိုက်တဲ့ footage မှာထည့်တခါတည်း real time ထည့်သွားပါလို့ရမှာဖြစ်ပါတယ်နောက်ထပ်မိုင်းတဲ့တစ်ခုကတော့ဒီ GoPro ကို FPV drone မှာတင်လိုက်မယ်ဆိုရင်တော့အခုလိုမျိုး footage ကိုရသွားမှာဖြစ်ပါတယ်လောက်ဆိုရင်တော့ GoPro ရဲ့ feature တွေတွေကတခြားကင်မရာတွေမှာမရနိုင်တဲ့ GPS overlay feature လေးကိုသူ့ရဲ့ဒီ GoPro ကပေးလိုက်တဲ့ GPS overlay feature လေးကိုသဘောကျလိမ့်မယ်လို့ထင်ပါတယ်အခုလိုကျွန်တော်ရဲ့နည်းပညာနဲ့ပတ်သက်တဲ့ video တွေကိုကြိုက်နေတဲ့ဆိုရင် Dr.Mac YouTube channel ကို like subscribe ပြုလုပ်ပေးထားပါDr.Mac Facebook page ကိုလည်း like and follow လုပ်ထားခြင်းအပြင်အခုလိုမျိုးနည်းပညာပတ်သက်တဲ့ဆောင်းပါးတွေရွှေ့ရအောင်ဖြစ်ပါတယ် Dr.Mac iOS နဲ့ Android application store တွေမှာလည်းသူသက်ဆိုင်ရာ store မှာ Dr.Mac application ကိုဝင်ပြီးဆွဲထားမယ်ဆိုရင်ကျွန်တော်တို့ Dr.Mac ကရောင်းချတဲ့ product တွေကိုလည်းအားပေးကြည့်ရှုလို့ရတယ်လို့အခုလိုမျိုးနည်းပညာပတ်သက်တဲ့ information တွေကိုလည်းကြည့်ရှုရအောင်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်